နောက်ကိုရီးယားကောင်းဆောင်ကင်ဂျွန်ဝမ်ကဂူဟန်ဂျွန်းကိုတိုက်ခတ်မဲ့အစီအစဉ်ကိုရွှေ့ဆိုင်းခဲ့ပြီးနောက်အမေရိကန်အနေနဲ့ဆွေးနွေးပွဲတွေလှုပ်ဆောင်ဖို့လမ်းဖွင့်ထားဆဲဖြစ်တဲ့လို့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးရက်စတေလာဆန်ကဩဂတ်စ်လ15ရက်နေ့ကပြောကြားခဲ့ပါတယ်ဒါပေမဲ့ဆွေးနွေးပွဲလှုပ်ဆောင်မှုအတွက်မြောက်ကိုရီးယားနိုင်ငံဟာ၎င်းတို့ရဲ့နျူကလ ියر လက်နက်အစီအစဉ်ကိုဖျက်သိမ်းမှာမယ်ဆိုတဲ့အချက်ကိုလက်ခံဖို့လိုအပ်တယ်လို့ဒေလာဆန်ကပြောကြားခဲ့ပြီးအဲဒီအချက်ကိုလက်ခံခဲ့ပါကဆွေးနွေးပွဲတွေစတင်နိုင်လိမ့်မယ်လို့လည်းပြောပါတယ်မြောက်ကိုရီးယားကောင်းဆောင်ကတိုက်ခိုက်မဲ့အစီအစဉ်ကိုဘာကြောင့်ရွှေ့ဆိုင်းခဲ့တာဖြစ်နိုင်လဲလို့သတင်းတောက်တွေရဲ့မေးမြန်းမှုကိုဒေလာဆန်ကအခုချိန်မှာတော့ပြောလို့မရနိုင်သေးပါဘူးမြောက်ကိုရီးယားပြဿနာကိုဆွေးနွေးပွဲတွေကပဲအပြေရှားသွားလို့ပါတယ်အဲဒီလိုဖြစ်ဖို့အတွက်ကလည်းမြောက်ကိုရီးယားကောင်းဆောင်ရဲ့လှုပ်ဆောင်မှုတွေအပေါ်မှာသာမူတည်နေပါတယ်လို့ဖြစ်ကြခဲ့ပါတယ်မြောက်ကိုရီးယားကသာသူတို့ရဲ့နျူကလ ියر လက်နက်အစီအစဉ်တွေကိုဆွန့်လွတ်ခဲ့ပါကကိုရီးယားချွန်းဆွေဟာနျူကလ ියر ကင်းမဲ့ဇုံဖြစ်လာမှာဖြစ်ပြီးမြောက်ကိုရီးယားရဲ့နျူကလ ියر လက်နက်စီမံကိန်းဆွန့်လွတ်ကြောင်းကိုဘယ်လိုကြေညာရမလဲဆိုတာကိုတော့ဒေလာဆန်ကအသေးစိတ်ပြောကြားခဲ့ခြင်းမရှိဘူးလို့လည်းသိရပါတယ်မြောက်ကိုရီးယားကပယ်ထိန်တုံးကြီးနဲ့နျူကလ ියر လက်နက်စမ်းသပ်မှုတွေကိုရပ်တန့်မယ်ဆိုရင်အမေရိကန်ကဆွေးနွေးပွဲတွေစတင်လှုပ်ဆောင်မယ်လို့အရင်ကတည်းကပြောဆိုနေခဲ့တာဖြစ်ပြီးအခုချိန်မှာတော့ဆွန့်လွတ်ဖို့အထိပါပြောဆိုလာခဲ့ရလည်းဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံဟာနျူကလ ියر လက်နက်ပိုင်ဆိုင်မှုကာလကြာရှည်ကြိုးပမ်းနေကြတာဖြစ်ပြီးဆွန့်လွတ်ဖို့ကိုသူတို့အနေနဲ့ဘယ်တော့မှလှုံ့ဆော်လိမ့်မှာမဟုတ်ဘူးလို့ကျွမ်းကျင်သူတွေကသုံးသပ်ကြတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်